ရောင်းစမ်းစုကြည်ကိုဆွဲဆိုထားတဲ့အဂရိမှုတွေကမှုတစ်ခုကိုနေပြီးတော့ကောင်စီဝင်တွင်ကတည်တံ့တရားရုံးမှာအော်တိုဝါတရားနေ့ကစတင်စစ်ဆေးခဲ့ရမှာစစ်ကောင်စီရဲ့အဓိကတပ်တွေဖြစ်ဦးဖြိုမင်းသိန်းရောက်လာပြီးကိုရိုင်းလက်ပေးခဲ့ရကြောင်းထွက်ဆိုခဲ့ပါတယ်မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ဆိုရလက်ထက်2005နှစ်ထောင်နှစ်ဆယ်အတွင်းရန်ကုန်တိုင်းမင်္ဂပုတ်ကိုတောင်ဆန်းစုကြည်ကို ในมาอเมริกันดอลลาร์6ตังค์เนี่ยแกมีเข้าสวยคุณไปตาตรงใหญ่คว้ยไปเปเกียจองทั่วสู่ตัวเลยหลุเตียบาเลยนี่คือเมเป็งอ่ะเหรอดอลลาร์9ตังค์เนี่ยไอ้ชุยตะเมตะคว้ยก็ไปตลาดก็ใช่คุณไปตาลําดูฮะไอ้คุณไปตาไอ้เนี่ยจองตอนนั้นอยู่บลูบอดี้เนี่ยมาเนี่ยพอเนี่ยไอ้รู้มาพอเนี่ยไอ้อะไรก็ใช่ ပြီးခဲ့တဲ့ဇွန်လကဥဖြိုမင်းသိန်းပြောဆိုထားတဲ့ရုပ်တံဖိုင်တစ်ခုကိုစစ်ကောင်စီထိန်းချုပ်ထားတဲ့မြန်မာရုပ်မြင်တန်ကြားမှာထုတ်လွှင့်ခဲ့ပူပါတယ်ဒီကနေ့မှာထောင်နဲ့55နှစ်ထိချမှတ်ခံရနိုင်တဲ့အဂရိလိုက်စာမှုတိုက်ဖြတ်ရေးဥပဒေပုံမှန်59နဲ့ဒေါန်ဆန်းစုကြည်ကိုဆွဲဆိုထားတဲ့အမှုတရက်ခွင့်ကိုနေပြည်တော်ရှိတည်တံ့တရားရုံးမှာစတင်ကြားနာတာပါတရားသူကြီးကဒီမှုအတွက်
Tigaro, Tati, Upu Mindinha, Jangoma Nitain do Pillu, Napira go Layapu, Kakerelu, Jang Piake, Jang Tuga, Sabiovare. I'm ตัวอัจฉริยะนี่ก็เลยเป็นอย่างนั้นนะครับอย่างที่อาจารย์พูดนะครับว่าอัจฉริยะนี่ก็เลยเป็นอย่างนั้นนะครับตัวที่ว่าเราทําตัวอย่างที่เป็นนานแล้วก็จะไม่ยอมรับเชื่อที่จะไม่เป็นตัวเป็นนะครับอย่างที่อาจารย์พูดนะครับว่าอัจฉริยะนี่ก็เลยเป็นอย่างนั้นนะครับตัวที่ว่าเราทําตัวอย่างที่เป็นนานแล้วก็จะไม่ยอมรับเชื่อที่จะไม่เป็นตัวเป็นนะครับอย่างที่อาจารย์พูดนะครับว่าอัจฉริยะนี่ก็เลยเป็นอย่างนั้นนะครับตัวที่ว่าเราทําตัวอย่างที่เป็นนานแล้วก
ကျွန်တော်တို့ရတဲ့ပေါ်လာနေတာအဲ့တော့စံနဲ့ကကြရတယ်စံမခတ်လို့ပြောလို့ဝိုင်းပြီးတော့ရာယူဝိုင်းပြောရတယ်စံတန်းတွေကြည့်ကြရတယ်ကျွန်တော်တို့ရတဲ့စံတွေကြည့်ကြရတယ်စကောင်းစီဘက်မှတက်တည်ထွက်ဆိုခဲ့တဲ့ဥဖြိုးမင်းတိတ်မှဘလို့ဖိအားတွေရှိမလဲမခံမနိုင်ပေမဲ့ဒီမှုတွေသူ့ရဲ့ပြောဆိုချက်တွေဟာအလွန်ကြီးကြောင့်မျိုးသားညီညီရေးဆိုရအန်ယူဂျီရဲ့တရားရေးဝင်ကြီးဦးသိန်းဦးကမ
ဖြစ်ပြီးတော့ချင်းချင်းရမယ်နေထားဖြစ်ပါတယ်။တရားဥပဒေမင်းသိန်းဟာကျွန်တော်နိုင်ငံဝန်ကြီးချုပ်ဖြစ်ပြီးခဲ့တဲ့NLD ဆိုရလက်ထက်မှာတာဝန်ထမ်းဆောင်ခဲ့စဉ်အတွင်းပါတီဝင်ပါတီပြင်ပဝေဖန်မှုတွေများစွာကြောင်းရသူပါသူဟာNLD ဘဟုလုံးမှုဆောင်တူလဲဖြစ်ပြီးဒေါက်ဆန်းစုကြည်ကိုထောက်ခံအားပေးတဲ့လှုပ်ရှားမှုတွေမှာလဲတက်တက်ကြွကြွပါဝင်ဘူးသူဖြစ်ပါတယ်။ဖေဖော်ဝါရီတရ